အိမ်နီးချင်းအသစ်ကဒီလောက်တောင်ချစ်ဖို့ကောင်းနေရင်တင်ကောဘာလုပ်မလဲဇလန်းအစမှာတော့မက်ခိုင်နဲ့သမီးဖြစ်သူတော်တာတို့သားအမိနှစ်ယောက်စကားလက်ဆောင်ကြနေရကိုတွေ့ရပါမယ်သားအမိတွေပြီးစကားပြောရတဲ့နောက်မှာတော့တော်တာကပုံမှန်အတိုင်းကြောင်းသွားဖို့ခွင့်တောင်းပြီးထွက်သွားပါတယ်တကယ်တော့မက်ခိုင်တို့သားအမိဟာအခုမှသူတို့ရဲ့ဇာတိရွာလေးကိုပြန်ပြောင်းလာကြတာပါအကြောင်းကတော့မက်ခိုင်ဟာခင်မုန်းဖြစ်သူနဲ့လမ်းခွဲထားပြီးသူမရဲ့မိဘနှစ်ပါးကလည်းဆုံးမသွားကြပြီဖြစ်တဲ့အတွက်ဒီအိမ်မှာသမီးဖြစ်သူနဲ့နှစ်ယောက်တည်းနေထိုင်နေရတာပါဒါပေမဲ့ကံကောင်းတာတစ်ခုကဘေးအိမ်မှာအရန်ချစ်ဖို့ကောင်းတဲ့ညီကိုနှစ်ယောက်ရှိနေကြပါပဲမက်ခိုင်အဖေရဲ့လောကကြီးကထွက်သွားခဲ့တဲ့အထိမ်းအမှတ်နေ့ဖြစ်လို့အိမ်နီးချင်းကောင်းပြီးအတူတူထမင်းလက်ဆောင်စားကြပါတယ်အဲ့ဒီနောက်မှာတော့အိမ်နီးချင်းဦးဖုံးကတော်ရကိုကြောင်းလိုက်ပို့ပေးဖို့ကမ်းလှမ်းလိုက်ပါတယ်ဘာလို့လဲဆိုတော့သူ့သွားမဲ့လမ်းနဲ့တလန်းနဲ့ဖြစ်နေလို့ပါအိမ်ထဲမှာတော့မက်ခိုင်နဲ့ဦးသက်တို့နှစ်ယောက်တည်းကြံခဲ့ပါတယ်ဦးသက်ဟာမက်ခိုင်နဲ့မတွေ့ဖြစ်တာကြာပြီဖြစ်လို့သူမကိုတော်တော်လေးသဘောကျနေပုံရပြီးအမြဲတမ်းတမျက်တနှုံးနဲ့ငေးကြည့်နေတတ်ပါတယ်မက်ခိုင်ကအဝတ်တွေလျှော်ပြီးလို့အဝတ်တွေလာခောက်တဲ့အချိန်မှာလေဦးသက်ကတခုခုကိုစောင့်နေတယ်လို့မျိုးမပြန်သေးပဲထိုင်နေပါတယ်မက်ခိုင်ကအိမ်နီးချင်းကောင်းပြီးရင်ရင်ကြည်ကြည်ပဲစကားပြောပေါ်လုပ်ပေးနေပေမဲ့မှောင်စားပြူလာပြီဖြစ်လို့ဦးသက်မပြန်သေးဘူးလားလို့မေးလိုက်ပါတယ်အဲဒီတော့မှဦးသက်ကသတိဝင်လာပြီးပြန်မှုနှုတ်ဆက်ထွက်ခွာသွားပါတယ်ဒါပေမဲ့မက်ခိုင်အဝတ်ခောက်နေတော့လှည့်ကြည့်လိုက်တဲ့အခါဦးသက်ကဗိုက်စာလို့ဆိုပြီးပြန်ရောက်လာပြန်ပါတယ်သူကမက်ခိုင်ကိုမရမကအတင်းသင်းမောသီးတောင်အတူတူလှုပ်ရှားဖို့မိဖို့ချောင်းနဲ့ခေါ်ပါတယ်မက်ခိုင်ကဗိုက်မစာသေးလို့ညင်းမိမဲ့ဦးသက်ကအလျှော့မပေးပဲဇွတ်ခေါ်နေရကြောင်းနောက်ဆုံးတော့နှစ်ယောက်သားသင်းမောသီးတောင်အရသာရှိလှုပ်ရှားလိုက်ကြပါတယ်ခဏကြာမှာတော့တော်ရာကဦးဝင်းနဲ့အတူကျောင်းကပြန်ရောက်လာပါတယ်မက်ခိုင်တို့အိမ်ကဦးဝင်းလာစရာရှိတဲ့နေရာနဲ့နီးကပ်နေတာကြောင့်လမ်းကြုံတာနဲ့တော်ရကိုဦးဝင်းကလိုက်ပို့ပေးတာဖြစ်ပါတယ်တော်ရာအိမ်ထဲဝင်လာတဲ့အခါအိမ်ထဲမှာထူးထူးဆန်းဆန်းတိတ်ဆိတ်နေရကိုခံစားလိုက်ရပါတယ်ပြီးတော့မခောက်ရသေးတဲ့အဝတ်တွေပြန်ကျန်းနေရကိုလည်းတွေ့လိုက်ရပါတယ်ချက်ချင်းဆိုသလိုဦးသက်ကပြေးဝင်လာပြီးတော်ရရဲ့လက်ကိုကျိုးလေးနဲ့အသားလေးချီနှောင်လိုက်ပါတယ်အဲ့ဒီချိန်မှာဦးသက်ကလည်းသူ့ခြံနောက်ကနေခူးလာတဲ့မှဲ့နေတဲ့တရက်သီးတွေကိုတော်ရကိုပေးပြီးအရသာရှိတဲ့အုံနိုဆန်းတရက်သီးကောင်းရင်လောက်ခိုင်းပါတယ်ဒါပေမဲ့မက်ခိုင်ကသမီးဖြစ်သူကိုမိဖို့ချောင်းနဲ့အလုံးမလျှော့စေချင်တာကြောင့်သူမကိုယ်တိုင်ပဲလှုပ်ပေးမယ်ဆိုပြီးအရသာရှိတဲ့အုံနိုဆန်တရက်သီးကောင်းရင်ကိုလှုပ်ပေးဖို့ကြိုးစားပါတယ်နောက်ဆုံးမှာတော့ဦးသက်ကမက်ခိုင်ကိုမိဖို့ချောင်းနဲ့ခေါ်သွားပြီးအတူတူတင်မောသီးတောင်လှုပ်ရှားကြပြန်ပါတယ်ဇလန်းကဒီလိုပဲတန်မြာလည်နေခဲ့ပါတယ်ဦးသက်ကတော်ရကိုမိဖို့ချောင်းနဲ့ခေါ်တိုင်းမက်ခိုင်ကပဲကြားဖြတ်ပြီးအစားထိုးချက်ပြုတ်ပေးလေရှိပါတယ်ဒီဟင်းချက်တဲ့ဇလန်းရဲ့အဆုံးသတ်မှာတော့ဦးသက်နဲ့မက်ခိုင်တို့ဟာမိဖို့ချောင်းထဲမှာတင်မောသီးတောင်အတူတူထောင်စားရင်းပျော်ရွှင်စွာပြီးဆုံးသွားပါတော့တယ်